မင်္ဂလာပါကျွန်တော်ရော်နီဆန်းလည်းပါခင်ဗျာကျွန်တော်ဆရာကြီးဦးတင်မောင်မြင့်ဘာသာပြန်ထားတဲ့ကျင်းစာဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း၄ပါအခန်း24တိတ်အရေးကြီးလို့ခဏတွေးပြရစေစာရွက်ကလေးတွင်ရေးပြီးတရုတ်ကလေးတယောက်ကိုပို့ခိုင်းလိုက်သည်ကောင်လေးကသူ့ကိုစောင့်ခိုင်းပြီးချက်ချင်းပြန်ပြောသည်5မိနစ်အတွင်းရောက်ပါလိမ့်မည်ဟုပြောသည်ကတိတခါမျှဒီလောက်စိတ်မလှုပ်ရှားဘူးကဲသူရောက်လာသည်ကောင်လေးရှိတွင်လက်ဆွဲနှုတ်ဆက်ပြီးခြေထိပ်ပြန်ထွက်သွားသည်နှင့်သူ့လေသံပြောင်းသွားတော့သည်မင်းဘလို့ဖြစ်တာလဲဟမ်အလုပ်ချိန်မှာမလာရဘူးလေကိုအရန်အလုပ်ရှုံနေတယ်သူများတွေပြောစရာဖြစ်ကုန်တော့မှာပဲသူ့ကြည့်ပြီးကတိပြုံးဖို့ကြိုးစားသည်သို့တော်မပြုံးနိုင်နှုတ်ခမ်းတွေအကျော်တည်နေသလိုဖြစ်သွားသည်မလို့အရင်မလာပါဘူးမောင်ဒီတော့သူကပြုံးပြီးရင်ခွင်ထဲဆွဲသွင်းသည်ကဲရောက်မှတော့ထိုင်လေသူ့အိမ်ကန်းကခက်ချင်းချင်းမျက်နှာချက်အမြင့်ကြီးတွေနဲ့ပရိဘောကဆို၍ဇပွဲကြီးတစ်လုံးနဲ့စုံလေကလထိုင်တစ်လုံးဧည့်သည်အတွက်တရေကူရှင်နဲ့လက်တန်းကလထိုင်တစ်လုံးသာရှိသည်ကတီကဝင်ထိုင်တော့သူကလည်းသူ့ထိုင်ကုန်တွင်ဝင်ထိုင်လိုက်သည်သူ့ကိုမျက်မှန်နဲ့တခါမှမမြင်ဘူးမျက်မှန်တမှန်လည်းမသိမျက်မှန်ကိုသူစိုက်ကြည့်နေမှန်းသိတော့ခြာလီကချွတ်လိုက်သည်စာဖတ်တဲ့အခါသာတက်တာပါဟုသူကဆိုသည်ခုမှမျက်ရည်တွေသွန်ကျလာသည်ဘာကြောင့်မှမသိငိုချလိုက်မိသည်သူ့ရဲ့နှွေးထွေးသည့်ရင်ခွင်ထဲကိုဝင်ကျင်လို့လားမသိသူကအကြောင်းသားငေးကြည့်နေသည်ငိုပါနဲ့ဒါနဲ့ဘာဖြစ်လာလဲပြောဦးလေလက်ကင်ဘွားကိုဆွဲထုတ်ပြီးမျက်နှာကိုအုပ်လိုက်သည်သူကခေါင်းလောင်းနှိပ်လိုက်ပြီးမင်းစီကလေးခေါင်းပြူလာတော့လှမ်းပြောလိုက်သည်ဟေးတယောက်ယောက်ငါ့ကိုမေးရင်ငါအပြင်သွားတယ်လို့ပြောဟုတ်ကဲ့ပါသခင်ကောင်လေးတကားပိတ်ပြီးပြန်ထွက်သွားတော့ခြာလီကကစ်တီပခုံးကိုတိုင်းဖက်လိုက်ပြီးကဲဘာဖြစ်လာတာလဲပြောပါအောင်ကစ်တီရဲ့ဝေါ်တာကကွာရှင်းပေးမယ်တဲ့ဖတ်ထားသည့်သူ့လက်မောင်းတွေရုတ်ချင်းလျော့သွားသည်သူ့တကိုယ်လုံးတောင့်တင်းသွားသည်ခဏတွေ့သွားသည်ပြီးတော့သူ့ခုံတွင်ပြန်ထိုင်ကျသွားသည်ဘာပြောလဲဘာသိပဲလဲကီတီကသူ့ကိုဖြတ်ခနဲကြည့်လိုက်သည်သူ့အတန်ကအထိတ်တလန့်သူ့မျက်နှာကလူသေးကောင်မျက်နှာမျိုးဖြစ်သွားသည်သူနဲ့ပြောပြီးပြီခုပြောပြီးဒီကိုတန်းလာတာသူမှတတ်တည်အထောက်ထားတွေအားလုံးရှိတယ်တဲ့မင်းကဝင်ခံလိုက်သလားမင်းဘာမှဝင်မခံရဘူးနော်ကတိတကူလုံးပျော့ခွေသွားသည်ဝင်မခံပါဘူးကတိစွန့်ညင်းလိုက်သည်သူကဖြတ်ခနဲကြည့်ပြီးမင်းပေးကြရနော်ကတိညာပြောလိုက်သည်ဒုတိယအချိန်ပြောလိုက်ချင်းပေးကြပါရယ်သူကကလထိုင်နောက်ကိုမှီပြီးနေရံမှတရုတ်ပြည်မြေပုံကြီးကိုလှမ်းကြည့်နေသည်ကီတီကသူ့ဘာပြောမလဲစောင့်ကြည့်နေသည်ရင်တထိတ်ထိတ်နဲ့မနေတတ်မထိုင်တတ်ဖြစ်နေသည်သူ့ရင်ခွင်ထဲဆွဲသွင်းပြီးနှစ်သိမ့်လိမ့်မည်ထင်သည်ချော့မော့လိမ့်မည်ထင်သည်ဒီလိုအချိန်မီလာပြောသည့်အတွက်ဘယ်ရွေ့ဘယ်မျှယေရှုတင်ကြောင်းတွေပြောလိမ့်မည်ထင်သည်တရှုပ်ရှုပ်ငိုနေတော့လဲသူကနိုင်နေသည်ညှော်လင့်ထားသည့်အထွေအပွေအချော့အမြူတွေရောက်မလာပါငိုနေလို့မပြီးဘူးကတိတေးသေးချာချာစဉ်းစားရအောင်မယ်ဇက်လန်းကရှုပ်လာပြီနားလေတယ်နော်သူ့လေတံကိုကတိနားလေလိုက်သည်အောင့်တသက်ဖြစ်သွားသည့်လေတံမျိုးမျက်ရည်တွေခြောက်သွားပြီခုလိုဖြစ်တာကတိအပြစ်မဟုတ်ဘူးချာလီဘာမှမတတ်နိုင်လို့ဖြစ်သွားတာဟုတ်ပါတယ်မင်းအပြစ်မဟုတ်ပါဘူးကံမကောင်းအကြောင်းမလှလို့ဖြစ်ကုန်တာပါတရခံကတို့နှစ်ယောက်စလုံးမှာအရေးကြီးတာကတို့ဘလို့ဖောက်ထွက်မလဲမင်းလဲမင်းယောက်ျားနဲ့ကွာရှင်းချင်မှာမဟုတ်ဘူးကိုလည်းအတူတူပဲကီတီအသက်ရှူရက်မလို့ဖြစ်သွားသည်နားမလည်နိုင်စွာဖြင့်သူ့မျက်နှာကိုစွစွဆိုင်ဆိုင်လှမ်းကြည့်လိုက်သည်အော်သူငါနေရာကလုံးလုံးဝင်မကြည့်ပါကလားသူ့မှာတတ်သိရှိတယ်ဆိုတာဘလို့တတ်သိတွေလဲသူဘလို့တတ်တည်ပြနိုင်မှာလဲအခန်းထဲမှာဒုနှစ်ယောက်ရှိနေတယ်ဆိုတာသူဘလို့တတ်တည်ပြမလဲ
ตัวเนี้ยตั้งแต่เราตัวตัวเต็มเต็มเนี่ยแกจะรับไปเสียงพี่สีสันก็ตีอยู่จีก็นั่งลงเนี่ยตัวก็เสียใจเลยอันนี้สายเนี่ยตัวเว้นตัวละตัวเมียเนี่ยท่าพี่สีเว็บตัวละบ่ป้าพี่เลยตัวพี่เนี่ยบอกว่าตัวบ้านตัวเดียวเทพี่เนี่ยบ่มีสุดสุดเลยละก็เลยว่าเลยตัดตีพี่บ่มีเลยบ่บ่อันนั้นเสียงนี่แรงตีว่าเลยตัวเนี้ยก็บ้าไปพี่พี่เนี่ยไหมตัวก็สุดเชิงชาวเย็น ตัวก็สุดเชิงชาวเย็นตัวก็ยังไม่ใส่เนี่ยตัวก็เว้ยไหมเดี๋ยวเราไปพิจารณาพิจารณาพูดชาลีบาบิโลตัวยังใส่ยังไม่กี่ทีบาบิโลเนี่ยมาเลยไม่เป็นรูปย้อนหลังจากเลยกี่ทีไม่เป็นการจีมจีเนี่ยเลยก็เป็นการเลี้ยงเลยบาบิพี่เมื่อเจ้าพ่อมาลูบาบูกี่ทีเมื่อเจ้าเจนเนอร์นี่แหละชาจาระบ่กูใส่ปูระก็กางโซนี่ชาตัวเบ้ ตัวเราสวยมากเช่นเสียข้ารับเปลี่ยนจากเปลี่ยนเพี้ยนสับเปลี่ยนดีเมื่อได้สิบเจ้าตัวละท่านเลยสิ่งมันก็มากกว่าอภิเษกสูรเนาะตัวก็กิจลักษณ์ก็แรงกันพี่สิ่งมันบุบันกว่าอธิพยาบาลปีตัวมาบ่าที่กิจสาหาตัวเปลี่ยนยังจะไรดีกิจก็ตัวก็ตั้งแต่ยามยันลงหนุนจีนดีปีมา ตัวสัตย์ตัวที่เราพิจารณามาปัตมาเจมาเอาเย่จีจงก้าตัวเขาอีท่าบ่เวเมนทุกข์ข้าไม่เอาเสียบาบุกิดีเอมาปูบาบุมาเจ้าบาบุตัวบาลมเลยคือมาใส่บาบุตัวก็พิจารณาเสียตัวต่อพิจารณาไม่รอดแต่เฉยในสูรายนั่นเป็นยังไงก็เพิ่มพิจารณามาบ่กูกลัวสูรายไม่พิจารณ์ แต่ว่าแม่ตัวก็ลูกเอามาอย่างต่อเรื่องปู่กูบ้าตัวจะนี่นี่เนี่ยเชื่อไปมาบ้าวันที่เส้นสายบอกเขาเนี่ยพี่ต้องน่ารู้ด้วยตัวจะพาเจ้าสิมาเลยมองดูจีก้าพาลูกไปไหนมาเลยวันที่กูตัวพี่อาไปไหนนะบ่สวยนุ่ยลูกไม่ยายตัวอ้อจะอาหน้าตัวไหนนะบ่กิติเจ้าเรื่องเส้นตัวดีพี่มันก็ตัวเทน่าเทสูงเนี่ยเจ้าชาลีอาตีไปอยู่ไม่เพี้ย ตัวก็อปอซีก็พี่อาเป้มีสุรอาเจียนสุยงตัวดีตัวยังกูไล่ล่าละมาบีเทมาเย่ในเอาเทสุเจมาตัวยังกูเนี่ยตัวเวียนพี่ตัวเลี้ยงกูด้วยคู่พี่พี่เองโบอเซมพี่มีวันท้าเจ้ามามาตีบ่าวกูตีละก็รอลูดันลูดันตัวจำโบเนี่ยตัวสีละจีบ่าวไปกว่าชาลีกูอัตตาเราเชื่อบ่ดีแต่ว่าแม่ ตู้เปลี่ยวบางจีก็ตบมาจ้าตู้รู้ลูกก็ที่จะทำอยู่เปลี่ยวได้ละวันที่พวกเราตัวพ่อเนี่ยสัวเสียมติบุตู้มีเรื่องด้วยเนี่ยตู้มีนาโก้มามีเสียงเนี่ยตู้พามาเปลี่ยนมาเปลี่ยวมาเปลี่ยวจะเปลี่ยวเนี่ยเปลี่ยนจีนี่ดีตู้พารีจุนี่ดีก็กิจเจมี่ดีวันที่พวกมาเปล่าเสียวันกลับจะดีอยากดูอะไรบ้างเนี่ยมาเปลี่ยวเปล่าทุกอย่าง ตัวบ้านเนี่ยแต่ไหนมีมาเข้าหูดีอะไรไปกิติใส่ปานแล้วปานสับยอดีมองตัวที่ช้าๆเส้นนั้นเนาะวันที่ก็ตัวเปลี่ยวอะไรแต่งลงไม่สวยอ่ะเจ๊เจริพี่ก็ไม่ตัวเมียน่ะปูไม่ลาดีตัวก็จะย้าสวยไม่ได้ละเฮ้ยล่ะเฮ้ยแต่ทำไมกิติก็ยังกว่าไปบุพเพทาร์เลยตัวเสด็จตาตัวพงยาดี เอ๊ะมาสู้บ่าวตู้เนี่ยเนี่ยเราไปที่ไหนกันซะเว้ยทำไมน้องสะดุ้ยรู้สิได้ตัวก็กี่ที่ก็แค่คะแนนแรงจีดีมองว่าติดเชิงอะไรดูรำหัวปุ่นอ่ะทำไมตั้งแต่เราเลิกไปมาบ้างกี่ที่คะแนนยังตัวดีชาลีพี่ดีเอชช่วยกันตู้จะข้ามเนี่ยมาด้วยผู้ที่กี่สาเร่ตู้ต้องสู้อะไรเปลี่ยนพี่บุกกะคักคักคักด้วย ตู้ยังกวนมามีน่ะอภิปรายบุเสกุลาเขดีกี่ที่กูกวนไปบุมองไม่มามองหัวยังกวนไปยังไม่ได้อะไรกรีวันขันเจตู้กูไปยังไม่ได้ทารีไม่ละกี่ที่สับเปลี่ยบุนอกส่วนนี้ดีเอ็มเปลี่ยนมาเรามาเก่ามูตู้ก็ติดยันทันนี่เลยมองว่ากี่ที่กูจะไปจวนละทายาไม่ได้ อะไรก็ได้ก็อาการเทพบุข้างวันจะไปยังไม่ได้อาการนั่งสั่งอ่ะ
tu kena dua di. Bima kiti lagu suai bi atas sone ni di. Di mana le? Baru pini pini, dalam tiga suai telu ma pibu. Kiti bapio yang mama tiba jang jin ni di. Kiti nama le bu, dasu belu le mana? Kuru tu aje sen halu maya bu le. Kebaji le ma tu ni out ni ramu bu dale. Mengu kula tercium apa, tapi mian mian tata piao senza siaraga amian aje. Hari laga jima kula piacian songa menen lata pobe, tapi anaga lawa mpiacian bule. Tawati ejang mandi le, betul ma kuabi ma mahupu. Kiti tui piacu mter lantau di, ngoca laya piacu, tu thala bi kago tanpa di. Tapi saya mampir pada dalamnya, senjata jadi apa? Mau, cemau cipta tinggalah. Oh, mahu mau cipta apa? Adalah mahu tanda yang mampir pada dalamnya. Tuh tangga cecen nunya lari. Mau memangga mau kuah mampir, walaupun mau tiada suai marai no. Tuga cecen yu senjata bi biar di, tuh tangga cakap ke. Tak soalnya, mau logo apa tiga people? Main tu le bahama joshi mampu, betul tu ama kau lah mampu. Tapi tiga orang lolo mampu, tu ni ne main yau jasi tuan bi naca kain do, tu nyeng tuan malape. Mau tu kau mampi nampu? Oh, dah le ye, tarik si dia ni gue, mau bula, tu logo tiga orang mau malu ya bule. Tasu, tugu lina matawa bulu palu piole. Ailo dekama mbiwa bulu. Tu eina yema achi mshiro bulu kuma piwa bulu. Aturu maipita jabi ilo webiora. Christmas lo nimiu, tu ingelengo biame nyamiu ma aipita jabare. Tuga arikeisa teise muen zara bulu. Taime, tu limia jinchen nana babe. Babjata nama mshibu. Tugu ku aja ni ada apa ni mianji kiti. Tasu kiti ni apa poten apa? Aten ayu bi biola ya cempati. Mena ku buat ma cipu agang zon mengkali. Mena mau jumu cenderi. Ari tu mau men apa biola la? Tumia mana nasi apa bulur mau biola mau la? Hodeh li, dokabe. Dalam ni nak mau lawan ni lula gua, dia show tengah siang jual zaman ni ali. Show yang ni pernah ni kesal dia malu tak ada lupa. Tu tak apa pun tu kau tuan pantai ni. Dalam, main tadi caca senja ni gua, jadi nak gua pun lelenne senja ya me. Dalam gua mau lawan gua mesti kaya sejambu, tapi aman dah biar ya ramai. Mau lawan gua mesti kaya macam ni bu. Telinga bayangkan pipu itu lala si ni lah. Ari asinga mahu alu ya atau teli. Tajam kuat si ni mah, sonteng kalu mah pipu. Tiga macam mah, cuma alu bi bapa malu cemu lu biar no. Satu dua bahagian tu ni nak main dua di. Oh, main kali ye. Acheh teh ni leh cie, jauh jalan jilu biar dah jalan ye gue. Tahu, ari cie mah biar hari. Jika mahu bubo, ayo cengka cecik monila gua. Orang kau kiti u gua lain, pasal lu yang mana? Di kejima luri tabah dah mati lo bukui, luti senja pipu muka mule. Pertama zaman cengi pika, amigo kiti biadri ya lagi. Jauh le sendawi, tang sengu tercep pianji lagi. Senarai tenung nung pila lagi. Kita kukan ni apa? Mangar ane tak cipu no. Tu arilu tiaw bo tiaw apa punca ni ya? Bema kiri yau mama hubu. Saya tak aja cipaga ngoca lagi pandi. Tugu aje cipake milu aja naga bi. Tilau cipake lagu tu nale nai mami la. Oh, mau ye? Mau ngu tilau cipake lah? Mau mati babu? Oh. Dah lihat, mau tadi apa? Mau lemeu sesuai dengan cerita apa?
Tapi, mana mungkin jungle ini bermakna yang awak tanya ramah bule? Tanya apa mah PZ ni le, bawa je cek ni rene, bahasa tapi awak loya melikoi. Jadi biran ni genggua lama pi bule. Kalau lo bi mampir tu lo pi naik nama le, macam ko kau gak mila ko, mampir naik ko, tengah bah tengah naik ko, lepas tu tu, pi yo pi senjat lah tu bawa kala. Ali lo ramah bule kiti.Sodu gongpan negeri memangu bahagia mamshibe guabjepo. Kuboa telanggu piasi piabi menye letak po sura rikago. Membaga tang sura miyalo aji lele. Mauntwe cema poa tekulung pungpi taragago. Ache ni jengah matubu le. Ache ni maturaga sen cema om chelupo. Chibare, dame bawa tekulung piasi piabu garo. Tugu piakne lanjibi.Kita bapian bapa, ayah mama ni ayah bawa ciri lensen lah di. Tapi asal dah pe, dalam na lama meli melo, macam ni bu. Saya cinta ni orang Charlie, alam terja terkasih lanjut di. Dah leh, saya terima kuai. Mau pelau cete sura, mau mati bu. Mau ni kuai mana ni bu sura mati bu lah. Kita itu tanawa umau ye. Saya yang tu sama pion ni nabe.明我没提开这件马虎大嘞，哎啦，拍下地吧嘞。大妹，阿妈带你们表演，没撇到路吧大嘞。大妹，这马婆婆都哭了，别死大妹。这妈妈怕别死路嘞，马婆这马怕马给路嘞，嗯。哥阿婆子别对帮恰路没阿婆嘞。给的多大撇烂的？这马个马婆别对帮恰来帮。这马叫马婆啊，别死哈了没包，好啦。哥爱路么表话不？这苦了些，明个么追钱人多，哥三米么好不？气泡，下铺刚来的，都阿妈带表你钱撇把的，都面呐别啥表来的，谁多你的面老面片，么家么家烂鸡的，看那你老妈都一旦变脱来的。没有家个，快没了不啦？没对哦，没没对哦。都阿妈没听，拉低手内的，没看清没看到骗你包没有？看那你妈阿蛋脱拉的，都是大伯妈把来路倒满来包，都讲没我一样吃大白，快了嘛对家吧嘞？都讲忙不了地路嘞，阿看那三巧。面一瑞豆皮，咕咕咕，谁点来的？忙他个人，给地了对麻呗。给地个对呀，没不完片，都个阿达拿看你的。苦路没表演没撇着，吃钱没表露没撇着，都达拿嘛下面这样面大木。哦，都先过你妈说，爷爷隆重你妈呗。都说阿伯个苗来你的。默默呆呆，瞄了你的。都讲没当铺过来开也没的。阿里尼亚个文雅个骗你了呗？你伢子一转啊，收上来，门口里条大爷们尼亚嘛冇得，冇来你个的。冇只猫冇给来呀了吗？过哪么了？巴地贝来个的。我大哥对大嘞，他到哪边去啊？问尼亚个文雅没？都讲啊，走路来也没路靠你嘞，白了嘞，七千。当时啊，格拉坦古拿手来比，细小短的面老面片，给第一个塞进你的。哥没到那啦，爸妈拿不来了，门票那里小哥没给的，阿里个靠你人，关心不给啥个个？都讲冷冷冷水开呢，没等铺个来人来，没来人。这样说不露面嘞？哦，哪来的？都等个没收拾老表多的，都把个这样面打完嘞？这样面打嘞？好啦，第六嘞，第二个打嘞是啦，都把个这个送上看朋友啦，都六不都嘛送上也蛮好不？都变哪样？皮底下收下个前面嘞，都也刚背 CMG 亚马对家嘞。给的奥美来的，
ก็ดีตัวก็好แต่ก็รอตัวตัวไม่ส่งพี่ลูกคู่เฉยเนี่ยไม่ก็ขอเย็นยิ่งไม่เป็นเรื่องเลยตัวยังตีมาเป็นยังไม่ใช่บ้าบุแต่ก็สก้าการะว่ากว่าอะไรใจไม่เย็นไม่ก็ตัวเป็นคนเลยอันตรายเราใช่บ้าบุแต่ไม่สาต้องกูยุ่งใส่ยิ่งจะต้องทำไม่ใช่บ้าบุกูรู้อยากข้าสักการะที่มาวันยากาพี่นี่ละเป้แต่ที่อาตาอาศัยมาสานะ ยี่จีระต่อยแต่ที่ช้าๆต่อกูรู้บ้ามันเพี้ยบตัวสก้าเปลี่ยนตัวลายดิยันหน้ามาเป้าตัวตัวก็ดาวเนี่ยตัวยาราสุรตัวเนี่ยไล่ไปตัวก็ปูมัวรีตัวเดียวตอนนั้นลูกเชนเนลูโก้ตัวตัวขึ้นกองบ่กี่ที่ตัวจ้าละก็กี่ที่ทำไม่ไล่ดิตัวตอนทำมาป่ารอตัวตอนเที่ยงตรงเร็วเนี่ยดิ ที่ลูกศิษย์เลยกี่ทีลูกที่เอาจังหวะตีบุตัวพันธุ์ก็ซีจีบ้าเลยตัวชูจังหวะนี่จีนเมื่อฮะมาเลยมูมาเลยมากเลยเป้เมื่อกูอันเดรสเซอร์วันเด็กก็ขอโทษตัวร้าเป้กูเส้นใจเลยเมื่อกูตัวเป็ดจอมากว่าเป็นมาโมฮุบุตัวฮะไอ้ลูกลูซาลูกกูลงว่ามาเทงเงบุแต่เมื่อตัวลูกปุ่งจีอาราตัวฮะนั่นลงด้านศิษย์เลยลูกเป้เมื่อกูกูอภิมันเจ้ามาบุแต่เมื่อ อาลงจวบเหม็นไล่ตัวบุสันสันเดินเกิดที่ตีว่ากูไล่ตัวใครน่ะล่ะกิจิกูตีเอาลูกข้อตัวมาไม่ตีอยู่ละอ๋อจุลมาพยองเนี่ยเหม็นเลยจูอาลงเจเน่เจ้าเทียวเนี่ยตีปีจุยขอมในวันนี้กูเอ๋ใช่ไหมตีจีฮัสซอนนี่ล่ะเป้อ๋อเปลี่ยนไล่เชนเซ่เป่าตัวดีเชนเดนเนี่ยตัวปีเจ้าเซ่จุยวันละดี แต่ยังงงว่าเช่นไรไม่ตัวใครเนี่ยจะมาเอามาเช่นเลยลูกท้าที่เอาลูกเราตบพ่อท้าวะกูบอกกับพี่ยาระคดีกูมีอันตรายด้วยไม่อยากจะลูกดังแม่เนี่ยตัวข้อยาไรเองไม่งงคนละมาไม่งงคนนั้นจะพี่ขอตัวมาจะมาอีกตัวน่าอยู่ยามเป็นเลขเกินจีรำหอบูแต่ไม่ลูกเรียกพี่ยาระมาหอบบ้าบูแต่ไม่เจ้าเด้ตัวพี่ก็เลยก็ไม่มีตัวมาละเอาไม่ยาระ เขาบอกเลยจ้าก็สารล้างตัวมาปุ๊บแต่ไม่รู้เรื่องพี่ตัวเรามาเขาบอกปุ๊บด้วยจีเลยด้วยจีเลยกี่ทีอาเมียสามีพี่เรากระไรทายบอกเลยเช่นน้องเจนทูนี่ดีตัวก็ยันน่าเชื่อเขาเชื่อพี่ตัวเบียดีกี่ทีสามงูเรายันล้วนเรื่องนิลี่ก็คัดดูดูไม่ไรดีกี่ทีตัวยาเรามาละ ไม่ตบว่าเปล่าฮู้ล่ะกูบอกกับอเมียตาส่งพี่เสียจะคู่ไปสิเลยไม่เอาจ้ากับเดียสเวบีอันไหนยังเลยกูไม่ก็ยูโรมาเพียบกูกี่ทีจ้าจีตัวนี้ดีปีมาเพี้ยเพี้ยจนทายาดีตัวเดียสเวบีมันไม่เท่มูแต่ส่วนไม่บาปยูโรกูก็เลี้ยงเลี้ยงเล่าในร้านเลยกี่ทีก็ตัวก็อิสระเสพยังจีดี เช่นจะมาอุ้มยูนายเมตตาตาพี่ตัวนี้เลยสุราตุตีเลยกี่ทีป้ามาสามีพี่เอาไปยังตัวดีนั่งงานจ้าป้าตาเต็นเดซ์ปัตมาสามีนาโก้พัตโต้ป้ามานามเลยน้องมาตะลงจีนตะมีนาจีนน้าเลยลาดีเนี่ยวอร์ตาเซโก้พยายามดีมาเลยลาดูเป้แต่พี่มาสู้ป้องอดีเป้ก่อนหน้าจีนพี่ดีแต่ยาสวยไม่รู้ตุเชิงเจ้าตาก้า เสียงอาบ้ามากยิ่งมาใส่ลูกเสียงจังเลยตัวกวดที่อาเก็บแค่ไหนนักการอ่ะอ๋อเสียไปจะมาเอาเยสเซ่ปนุยตัวจัดอะไรเลยจะคู่มามาเลยบุชาลีก็สบายกูงงจีนี่ดีนับผู้ใหญ่จอมบีบ้ามาพี่มาพี่เอาไปยังนี่ดีเสียงฮัตโกก็สั่นเนี่ยคนยิ่งมาแต่ยังพอเจ้าเนี่ยรู้สุราตัวตีเลยอะไรกูจะมาเมื่อสิ้นเนี่ยมีเอาตัวจีใครนะ อันตรายเช่นอย่างมีนาเนี่ยเช่นหาเสียงตะการุทับจีร้าไปจะมาหกเช่นไรจ้าเลยเช่นจะมาหกสีปอปอเนี่ยเลยน้าไปเช่นหาเสียงกูเช่นแทบประตูมันไม่เชื่อผู้สุราตุตีเลยไอ้เย่เจ้าสุราจะมาหกทั่วจีบีเช่นเสียงทัดตัวเลยไม่ไอ้ลูกพี่อะไรลูกเจนน่ะเดินสวยงามมาบ้ามาพี่เสียไม่ชีรับบุไม่มาเรียบประตูมันไม่ยากจ้าบุตัวเจ้าอยากจ้ารุ่นเรื่องรวยตัวร้าจีบไป
tu pia pia ra go giyo ma sai be giti sat di khu ro tu ti da re a lo chama ti bi shin ha a chin na mae de lu na long da ma shi de lu pyaw ma yon nai la aw de go kaung san ne shin ma tat ji so lo yon de kaung law daw ma shi bu shin ha lu lein lu nya shin ba law sat sauk sia kaung ne so ra le chama ti bi wan ne sia a kaung song ga tu mya na mae twa di one is a gongso garo, any chariga, shimu jama, the luau chinny habe. Giddy? Giddy, ha ha papa she lady. Carlin lo stress on who appears she the atan, omnian the atampion, do call a champion. Dodo, giddiga, majada lo sapiodi. She a la calube. Do now land wadi. Yena nibi, dog wadi. Timek lego, palo nale yamale. Kitty ga tugo, tayo toto nyalon twin in chinidi. Menko go mondoavi bo. Shabare, moma, kisamishi babu. Go to kumara matu babu gua. Kitty, let it to his solidi. Ku, men pasalomale. Machaupane, shimpama ma pisi abo. Ha, tiro mabe. Tilo mabione kitty. Tu, so ye in the cheap yam jody. Mene patata, madame, go ne patateli. Go to get so ye lupione ra. Maya jago below yam yomle. Me tampugo lime me lu, piola yumpo. Tu gon say pion to be malignia so yingo. Tu, bajao, tilo piola me mamati. Meme chow pula kitty. Machao bao. Shin chow chama tati re shilabi. Pay ma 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 ရှင်တိအောင်ပြောလိုက်မယ်ကျမတေးပစေးဆိုပြီးလိုက်သွားမှာဘောတာပါရည်ရဲချမ်းတဲ့ခွန်မှမသိဘူးတေးရင်လည်းပြီးတာပဲဝတ်ကျွတ်တာပေါ့ဆက်ပြောဖို့အင်အားမရှိတော့သူကလထိုင်ပေါ်မှမထနိုင်ခင်အခန်းထဲမှကြီးထွက်လာသည်ချာလီရင်ထဲပေါ်သွားပြီးတပ်ပြင်းရှည်ကြီးချလိုက်သည်သူ့အတွက်လောလောဆယ်အလိုအဆုံးမှာဘရန်ဒီနှင့်ဆိုရာဖြစ်သည် အခန်း29အိမ်ပြန်ရောက်တော့ဝေါ်တာကကောင်းလေးတွေနဲ့အောက်ထပ်တွင်ထုတ်ပိုးပြင်ဆင်နေသည်ကီတီကစိတ်ကိုအောက်ဆုံးအထိရှော့ချထားလိုက်သည်အပေါ်ထက်တန်းတက်မြေလုပ်ပြီးမှသူနှင့်မျက်နှာချင်းဆိုင်လိုက်သည်ကီတီလိုက်မယ်အိုးကောင်းတာပေါ့ကွာဘယ်ချင်းအဆင်သင့်လုပ်ထားရမလဲမနက်ဖန်ညာထွက်မယ်ဘေကဘလို့တတ်တူတွေဝင်လာသည်မသိ ကတိတုတ်ကိုတူအံ့ဩနေသည်နွေရာသီအတွက်အဝတ်အစားနည်းနည်းဆိုရမယ်ထင်ပါတယ်သူတော့ပွားမလားအံ့အားတက်မလားကတိစောင့်ကြည့်နေသည်တခုမှမဟုတ်သူကကြိုသိနေပေါ့ယူခဲ့ရမယ့်ပစ္စည်းတွေအမအကိုပြောထားပေးတာလေကောင်းညင်ပြီးအပေါ်ထက်တက်လာခဲ့သည်တကိုယ်လုံးသွေးဆုပ်နေပြီအခန်း28 နောက်ဆုံးတော့တွားလို့ရခရီးဆုံးကိုသူတို့ရောက်ခဲ့ကြသည်လှဲတဲ့တန်လှဲတဲ့တန်အပြင်ထန်းစင်ပါပါသည့်မဟာခရီးကျန်းဖြစ်သည်ပထမနေ့ဝေလီဝေလင်းချိန်တွင်ခရီးထွက်ကြသည်လေခွင်းထဲကကတင်းတွေပေါ်မှာပကတ်အထန်းနှင့်လိုက်ရသည်လည်းရှိသည်ထန်းစင်နှင့်လည်းတွားရသည်ပူချက်ကတကိုယ်လုံးလောင်ကျွမ်းတွားမလောက်ပင်နေကုန်တွားလျင်လမ်းဘေးတဲခုကံကလေးများတွင်ခရီးတစ်ထောင်နားပြီးညအိတ်ဖို့မြို့အထိခရီးဆက်ကြရ
Florida. Through Nama, Guli the Tanjiga, Aya, away a sane, CPC, Aton Piscimia, Tempo B. Lajayadi. Shwarigo Piatuani the Key the Shop, Kitty Miasiri, Wayne B. Bago Mia, Tete Gogue, Mamiani Pialadi. Key the Shop Long, Shanka Twalado, a tan load of Mother Choi, Jay let Deso the Malwe, Bada Miamajaya.
Charlie Young and Henry now so near Pico, Kitty, Pian Tweepy, Shende, Nenny. Tugo Palau Chebare, Shende Amya, Swellanke Bare, Suraro, Pio Picadidi. Luma Sansua, Jay Yasa, Tu Gonshan Dwarabe. The Saint Joseph Gamyadi, Jonan Ziabemishi. Deco Gamyare, Ayadi Yamyare, Garembo, Tu Ne, Kakwakwa, Shin Ayadi Aka, Eluma Pio. โอดีอะคาอัตตมะถั่วออกาวอุงโกตะอาไกทายาติเนเลเนกินคยีตวานิติอะคาเรนดอแทนเซนบอเรนไลคาปาจินจ่องลลัตติออุงโกจินโกลุยาติทีโลเวทนามิวตะคามะมะคันซาเคปูบาตะลောက်คันซายะเตนตะลาหุเลกุกุกุเปลี่ยนเมจิติบาจ่องชาลีเสบจ้องตวาราบาเลหุเลเมจิติตุเวฉิตุยอกงยะออตะโกลงปုံเปปี้จูซาเคติเป ပြောခဲ့ကြသည်ရေခဲ့ကြသည်ဒီရွေ့တီမြန်ချစ်ခဲ့ချပြီးမှဒီလိုဖြစ်တဲ့သလားဘလို့မှနားမလည်နိုင်သူ့ကိုမတွေ့ရတော့ပဲဘလို့နေနိုင်မှာလဲဝေါ်တာကသူ့ကိုတန်ခတ်ဖို့ဒီခရီးခေါ်လာသည်ဆိုလျင်တော့သူ့ကိုယ်သူအယူလုပ်တာပဲဖြစ်လိမ့်မည်ကစ်တီဘွားတွင်ဘာမှမရှိတော့ဘာမှမကြံတော့အသက် 29ကိုကောရမြင့်အစံမြဲထားပေါ်တွင်ဝေါ်တာတောက်လျှောက်စဖက်လိုက်လာသည်။သမင်းစားချိန်များတွင်သာစကားဆက်မြေပြောတော့သည်။ပြောသည့်အခါတွင်လည်းခရီးပေါ်လူစိမ့်တယောက်နှင့်ဝစ်ကြည်တန်းကြည်ပြောပုံထမပိုး။နှစ်ယောက်သားကြားမှာကြောက်ကပါသည်နတ်တီထက်နတ်လာပြီးဟုကစ်တီခံစားရသည်။ဝေါ်တာကကွာရှင်းဖို့ကိစ္စဖြင့်ချိန်ချောက်သည့်အကြောင်း ชาลีကိုပြောခန့်ခဲ့သည်ကိုပြန်သတိရလာသည်ချင်းချောက်ပြီးဒီနေရာကိုခေါ်လာမည်ပြောစဉ်ကชาลีဤအေးဆက်ဆက်အမူအရာကိုပြန်မြင်လာသည်အလောက်ယောက်ကြားမဆန်သည့်လူစားမျိုးပါလေအဲ့ဒီမှာဝေါ်တာဤထိမိလှသောတယောလောင်ပြောင်စရာဖြစ်သည်ကစ်တီပြန်မရောက်ခင်ခရီးထွက်ဖို့အမာနှင့်ပြင်ဆင်နေသည်ကိုကြည့်လေထိုစဉ်ကသူကြည့်သည့်မျက်လုံးများကမိမိတယောက်သေးကိုယ်သာမကชาลีကိုပါကြည့်မြင်နေသည့်မျက်လုံးမျိုးတွေ ယုံရှာဆက်ဆုပ်ခြင်းအပြည့်ဖြင့်သူကိုယ်တိုင်တောင်းဆင်းနေရမှဝင်ကြည့်နေသလိုဘာမှခံစားမှုမရှိသည့်ပုံစံမျိုးသူ့အထင်မှန်ပါသည်တလောက်အန္တရာယ်များသည့်နေရာမျိုးကိုခေါ်လာတတ်မှာသလားမိမိဘလောက်ကြောက်နေသည်ကိုသူမသိဘဲနေမည်မဟုတ်ပထမသူ့ကိုစနေသည့်ထန်လိုက်သေးသည်တင်မောစိတ်ကိုစင်းတော့လန်ခီးရင်သုံးမြစ်ထန်းဆင်တွေပါတည်နေသည်ကိုတွေ့မှယုံရတော့သည် ပထမထင်လိုက်သေးသည်မလိုက်ချင်နေခဲ့လေဟုပြောမိလားဟု၍သူ့ရည်ရွယ်ချက်ကိုလုံးဝမယိမ့်မိမိမတည်တော်ကိုတော့ကြည့်ချင်မည်မဟုတ်ပါမိမိအားတလောက်တလောက်ချစ်ခဲ့သည့်ယောက်ျားပဲခုတော့သူကမခင်တမင်စိမ့်လေပြီပြင်သစ်စကပုံတစ်ခုလိုဖြစ်နေပြီလားမသိတာယာနေသည့်ယာသည့်ဥဒုကိုမုံတိုင်းအသွင်ဖန်ဆင်းရှင်ဟု၍ သူမချစ်တော့ဘူးဆိုတာတော့မဖြစ်နိုင်ဆင်စစ်ဘဝတူတွေပဲသူကမိမိကြောင့်ခံစားရသည်မိမိကခြာလိကြောင့်ခံစားရသည်ပထမတော့အချိန်ကိုစောင့်ရလိမ့်မည်ဟုထင်ခဲ့သည်တဖြည်းဖြည်းသူ့စိတ်ပြောင်းသွားလျင်ခွန့်လွတ်မှာပဲပေါ့သူငါ့ကိုဒါလောက်ချစ်တာပဲခြာလိရင်ပြေသွားမှာပဲပေါ့ခုတော့တဖြည်းဖြည်းနဲ့မသေးကြတော့ပဲ တဲခုတ်ကံမှနောက်မီတက်သားကလထိုင်တွင်တစ်ချိန်လုံးထိုင်ပြီးမှန်အိမ်အလင်းရောင်ဖြင့်စာအုပ်နှင့်မျက်နှာမခွာရန်ဖတ်နေသည်ကစ်တီဘာမှမတတ်နိုင်မျက်မှောင်ကျုပ်လျက်ဆူဆူဆိုက်ဆိုက်ဖတ်နေသည့်သူကိုခတ်မှောင်မှောင်နဘေးအိတ်ဆင်မှစောင့်ကြည့်နေရသည်သူ့မျက်လုံးအစုံကစာကြောင်းတွေပေါ်မှာတလိုင်းပြီးတလိုင်းပြေးလွှားနေသည်မိမ့်မကိုရှိသည်မထင်တော့ထမင်းစားခြင်းရောက်မှစာအုပ်ပေးချပြီးတစ်ချက်လှမ
Tuma, lomwa, a chimishiro busura, pinna bamala. Nago teke te yuago cola resura, pinna bamala. Ma pinna babu. Tu judabila. Tilo lemma ho babu. Tuntu judara ma pinna. Kitty jore, saint doddy.